အေယာရီမြစ်ရဲ့ပြင်းထန်တဲ့ဝဲကရက်တွေကိုအလွယ်တကူကြော်ဖြတ်နိုင်တဲ့ညောင်ဦးရက်ကငပိအကြောင်းကြားပြီးတော့နော်ထာမင်းကြီးဟာငပိရဲ့မယုံနိုင်စရာစွမ်းရည်တွေကိုကိုယ်တိုင်မြင်တွေ့လိုတာကြောင့်ညောင်ဦးရက်စီသို့ရောက်ရှိလာပါတော့တယ်မင်းကြီးဟာညောင်ဦးဘီကိုလူအများရှိမှောက်မှာခေါ်ယူပြီးတော့အေယာရီမြစ်ရဲ့ရေစီးတန်လာတဲ့လိုင်းလုံးတွေကြားမှာသူ့ရဲ့ခွန်အားနဲ့တက်လုံကောင်းမှုတွေကိုတွေ့လိုကြောင်းပြောကြားလိုက်ပါတယ်ညောင်ဦးဘီကလည်းမဆိုင်မတော်ပဲနဲ့လိုင်းတဘူးတွေထူထပ်လာတဲ့မြစ်လေကောင်ကိုခုံဆင်းကအေယာရီမြစ်ပြင်မှာပေါ်ပါစွာခုခတ်ပြခဲ့ပါတယ်။ဒါအပြင်ရေအောက်မှာအချိန်ကြာမြင့်စွာအသက်အောင်ထားနိုင်ရုံမကပဲပြင်းထန်တဲ့ရေစီးကြောင်းတွေကိုစမ်းကလင်းမြန်စွာကူးခတ်ပြနိုင်တဲ့အတွက်သူ့ရဲ့အံ့ဖွယ်အစွမ်းကိုဘင်းကြီးကိုယ်တိုင်မျက်မြင်တွေ့ရှိသွားတဲ့အခါအလွန်အံ့ဩချီးကျူးမိသွားပါတော့တယ်။မင်းကြီးဟာသူ့ရဲ့ထူးခြားပြောင်ပြောင်လာတဲ့အရည်ရှင်တွေကြောင့်တိုင်းပြည်အတွက်မရှိမဖြစ်လိုအပ်တဲ့သူရဲကောင်းတော်ဝအဖြစ်အတိမတ်ပြုပြီးပကံတော်ဝင်တက်မတော်မှာတာဝန်ထမ်းဆောင်မှုအတွက်တစ္ဆာတော်ဘေးကပကံကိုခေါ်ဆောင်လာခဲ့ပါတော့တယ်။ပထမဦးဆုံးသူရဲကောင်းညောင်ဦးဘီကိုပကံကိုခေါ်ဆောင်လာပြီးတဲ့နောက်မှာတော့မင်းကြီးဟာထမ်းပင်တွေထက်မှာလျှက်စီးလက်တလို့တွက်လက်မြန်ဆန်လာတဲ့နောက်ထပ်စွမ်းအားရှင်တဦးရဲ့သတင်းကိုကြားသိရပြန်ပါတော့တယ်။အပင်တရားကိုမျက်စိတမိတ်အတွင်းမှာကူးခတ်နိုင်တဲ့ဒီသူရဲကောင်းကဘယ်သူဖြစ်မလဲဆိုတာကိုတော့နောက်တစ်ပိုင်းမှာစောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ။